Alo mẹ mình là bác mẹ, chân ôi em mấy tên ngà chân ngà này, bây giờ chú xu lại bà rê, chân ôi em mấy tên ngà chân ngà này, thì nếu tiến sắp bí mẹ cho ngà đó, xe em mà yi đô xu đánh yên, nó thông nâng sẽ đông hôn nê, xe là bánh, áo đô bà là đuế, em mì nà mà ạc hìa hô dân yi gô tiến sắp bí mà bẹp chế bà rê khám nha, thì hô dân yi gô nà mà xe mì mà, chân ôi em mấy tên ngà chân ngà gô, xa quả mẹ nè yi xu yên, xa quả lê nè bí áp bí tòa giá bà khám nha, alo nô chê mì dì chê phá bà, xe yi chân ngà chê, cô yi chân ngà chê nè bí dông ကျွန်တော်တို့ရဲ့မင်းတင်ခါခြံတွေကနေစုတောင်းမြေတာပို့တာလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆီယမအီတော်စုစုတိုင်းရဲ့ဟောတဲ့ညီကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာစတေးရဲ့အင်္ဂါနေနဲ့စရဲ့အမိပိုင်ရှင်တွေအင်္ဂါနေဆိုတာစားလုံးစားလိမ်စားကွဲစားမစိုင်းညနော်အင်္ဂါနေနဲ့စရဲ့အမိပိုင်ရှင်တွေအလောက်ကိုင်းအပြောင်းအလဲအလုံးနေရာအပြောင်းလဲတွေဖြစ်ဖို့ရှိပါတယ်တဲ
ဒီလောက်ကိုပဲနောက်နေရာပြောင်းပြီးလုပ်ရတာမျိုးတွေလည်းဖြစ်နိုင်ပါတယ်တဲ့เนาะကြိုင်ပက်များတဲ့ကာလဖြစ်တယ်เนาะကြိုင်ပက်များတဲ့ကိုယ့်ရဲ့ကိုယ်ပိုင်စီပွားလုပ်ငန်းဆိုလေကြိုင်ပက်များမေပေါ့เนาะအဲ့တော့ဟိုဝန်ထမ်းဆိုရင်လည်းပဲကိုယ့်ရဲ့ဝန်ထမ်းအတိုင်းဝိုင်းမှာပြန်ပက်တွေများလာမယ်လာဖြစ်ပါတယ်တဲ့เนาะအင်ချမ်းကြီးရောင်းဝယ်လုပ်တဲ့သူတွေမှာအရောင်းမှာအဝယ်မှ
ဝယ်တဲ့အခါမှာလည်းသတိထားရမယ်။ကြောင်းတဲ့အခါမှာလည်းသတိထားရမှာဖြစ်ပါတယ်။ယရနာကုံသေးတွေဆိုရင်တော့တန်မိုးကြီးပစ္စည်းတွေကနေအမျက်အစွန်အများကြီးရမယ်နော်။ခုနကအိမ်ချမ်းမြေကြတော့ရောင်းမအဝယ်မှောက်တော့သတိထားရမယ်ဆိုပေမဲ့အင်္ဂါနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာယရနာကုံသေးတွေဖြစ်မယ်ဆိုရင်တော့အမျက်အစွန်အများကြီးရမယ်ဒါဒီနဲ့သတိထားမယ်နော်တဲ့။ဘာပြောချင်တာလဲဆိုတော့ဂျားလူကြောင့်ဆုံရှုံတတ်တာလည်းရှိပါတယ်။ဂျားလူဆိုတော့ကိုယ်ကိုရောင်းပေးတဲ့လူဒါမဟုတ်ဂျားကကိုညီပေးတဲ့လူဂျားကပစ္စည်းအေးယူပြုလုပ်ပေးတဲ့သူအဲ့ဒီလိုလူတွေရဲ့အားနည်းချက်ကြောင့်လည်းပဲကိုယ်မှာဆုံရှုံမှုတွေရှိနိုင်လို့ဒါကိုတော့သတိထားမှာဖြစ်တယ်တဲ့။စွိုင်းရင်သုံးပစ္စည်းများမဝယ်တဲ့ကာလဖြစ်ပါတယ်တဲ့နော်။စွိုင်းရင်သုံးပစ္စည်းများလို့ပြောတဲ့အတွက်ကြောင့်တယ်လီဖုန်းကနေစပြီးတော့နောက်ဆုံးပဲ guess me ပို့အထိပေါ့နော်အကုန်လုံးစွန့်ရင်သုံးပစ္စည်းများဝတန်ဖိုးကြည့်ကြည့်ပေးပြီးမဝယ်သင့်တဲ့ကာလဖြစ်ပါတယ်အဲ့တော့အိမ်အောင်ရေးနဲ့ပတ်သက်ရင်နော်အိမ်အောင်ရေးနဲ့ပတ်သက်ရင်အင်္ဂါနယ်နဲ့အစပြုတဲ့သူတွေကအိမ်အောင်ရေးမှာအနှောက်အယှက်ဝင်စေတတ်တာဖြစ်တဲ့အတွက်ကြောင့်နော်တဦးနဲ့တဦးတိုင်းမင်းဆွေးနွေးပြီးနားလည်မှုယူပြီးနေထိုင်သွားရမယ်တယောက်နဲ့တယောက်နားလည်မှုအပြည့်နဲ့နေထိုင်သွားသင့်တယ်ကာလဖြစ်ပါတယ်เนาะအခြေရေကတော့ကံကောင်းလိမ့်မယ်တဲ့เนาะအဲ့တော့မကြသေးတဲ့သူတွေအခြေရေပဲเนาะအခြေရေနဲ့သက်ဆိုင်နေတဲ့သူတွေကတော့ကံကောင်းမဲ့လဖြစ်ပါတယ်ဒါပေမဲ့ကျမ်းမာရေးအရတော့ဒီလဟာအင်္ဂါနယ်နဲ့အစပြုတဲ့သူတွေဟာနှလုံးအားနည်းတဲ့ဝေဒနာပေါ်ပေါက်လာဖို့ရှိတယ်ယောဂမဟုတ်ဘူးเนาะနှလုံးအားနည်းစေတတ်တယ်လို့တွေ့ရပါတယ်ဒါကြောင့်အင်္ဂါနယ်နဲ့အစပြုတဲ့ပုံကိုတည်းနော်ကုသိုလ်ပြုလုပ်ရမှာကမလုပ်တဲ့တည်းဆိုတော့စူးပါတဲ့နှင်းစီအနီရောင်ကိုအင်္ဂါနေ့တိုင်းမိမိအိမ်ဖျားကျောင်းတော်မှာဖျားရှင်ကိုတိတက်ပန်းအိုတစ်လုံးနဲ့ပူဇော်ဖို့ဖြစ်တယ်အဲ့တော့အပွင့်အရေအတွက်မလိုပါဘူးမိမိတရာရှိတယ်လို့မိမိအစဉ်ပြေတယ်လို့အရေအတွက်တိုင်းပူဇော်ဖို့ဖြစ်သွားဖို့ဖြစ်ပါတယ်